မင်္ဂလာပါဒီနေ့ဆရာဆွေးနွေးမယ်ဒါအကြောင်းညာကတော့ပထမနေ့ကျောင်းသားတွေ philosophy specialization ပထမနေ့ကျောင်းသားတွေအတွက်ပါနော် philosophy 1102 module name module name အနေနဲ့ပြောရှင် introduction to western philosophy နည်းပတ်သက်ပြီးတော့ဆရာတို့ဒီနေ့အဲ့ဆရာတို့ပြန်စဉ်းစားကြည့်လို့ရှိလို့ရှိတယ်။ philosophy ဆိုတာဘာလဲ What are the characteristics of philosophy? philosophy ရဲ့ characteristics တွေဘာတွေလဲဆိုတာကိုဆရာတို့ဆွေးနွေးကြည့်ပါဦး။အဲ့တော့ဆရာတို့ philosophy ဆိုတာဘာလဲ philosophy subject ကိုယူလာပြီဆိုတော့ philosophy ကဘာလဲလို့ဆိုလို့ရှိရင်အလွယ်အူဆုံးနဲ့နားလည်ထားရမှာတော့ philosophy ဆိုတာဒီတနည်းအားဖြင့်မေးခွန်းမေးခြင်းပဲ။ဒါကြောင့်မလို့ philosophy is the activity of asking question လို့ဆရာတို့အခြေခံအပြင်ဆရာတို့မှတ်တာ။ဒါအဲဒါ philosophy ရဲ့တဘာဝဘယ်ပေါ်မှာအခြေခံလဲဆိုတော့ question ပေါ့။ဒါကြောင့်မလို့ philosophical knowledge လို့ပြောလိုက်တာမဟုတ်ဘူး။ဘယ်ရရလဲမသိဘူး။မေးခွန်းမေးလိုက်တဲ့မေးခွန်းပေါ်မှာဒီလိုဆရာတို့က philosophy ရဲ့ philosophy ကို knowledge ကိုဆရာတို့ကရလာတာဖြစ်တယ်နော်။ဒါကြောင့်ပြန်ကြည့်လို့ရှိရင် philosophy the question of philosophy philosophy နဲ့ပတ်သက်တဲ့မေးခွန်းနေပြီ။ဘယ်ပေါ်မှာအခြေခံမှုမှဖြစ်ပေါ်လာရဲ့မေးခွန်းနေရဲ့လို့ဘေးရင် the under the meaning of life ဘဝပေါ်မှာရှိဘဝပေါ်မှာအခြေခံပြီးမှဘဝအနေထားလေးပေါ်မှာမြည်ပြီးတော့ဖြစ်ပေါ်လာတဲ့အပေါ်ရှိရလို့လည်းဆရာတို့ဆိုနေတာပေါ့နော်။ဒါကြောင့်မလို့ပြန်ကြည့်လို့ရှိဆရာတို့လူသားတွေဘယ်ထဲမှာနေလဲလို့မြင်တယ်။ဒါ universe စကြာဝဠာလို့မြင်တယ်။အဲ့လိုလူတွေနေတဲ့ဆရာတို့လူသားတွေနေတဲ့စကြာဝဠာရဲ့ structure ပါ။ What is the general structure of the universe in which the human life takes place?အားလဲဆိုတာလေလူသားစဉ်းစားနေတဲ့အပေါ်ရှိတယ်။အဲ့ဒီခါမှာဆရာတို့ကပြန်ကြည့်လို့ရှိတယ်။ဒါဆိုလို့ရှိရင်ထပ်ပြီးတော့မေးခွန်းလေးပြန်ရှိတာ။စကြာဝဠာထဲမှာရှိတဲ့လူသား။ဘာကြောင့်လူသားရောက်လာတာလဲ။လူသားဟာစကြာဝဠာထဲကိုလာခြင်းလားမလာခြင်းလားမသိဘဲနဲ့ဘာလို့ရောက်လာ။လူသားရဲ့ကံကြမ္မာ။ What is it?definitely of man in the universe ပါလေဒါလည်းဆရာတို့စဉ်းစားနေဒီလိုစဉ်းစားပြီဆိုလို့ရှိရင်လူသားရဲ့အတိအမြင်ပညာတွေစကြာဝဠာကြီးနဲ့ရှင်းသေးတယ်သိနေလို့ဆရာတို့ထင်ရတဲ့အတွက်ကြောင့်သူကမေးခွန်းထပ်မေး One can know the universe in which he lives and arrange his life according to this knowledge လူသားအာသူတိတဲ့အတိတ်ကညာတော့ငယ်ဒီစကြာဝဠာကြီးသဘောသဘာဝတွေသိရောသိနေမှာဆိုပြီးတော့လဲဆရာတို့မိကုန်မင်းနော်အဲ့ဒီခါမှာဆရာတို့ပြန်ကြည့်တဲ့အခါမှာထပ်ပြီးတော့ဆရာတို့မိကုန်နေကိုလေ့လာကြည့် What is beautiful နားလဲဆိုတာပါလေဆိုတာလဲဆရာတို့စဉ်းစားပြန်ကြည့် What is right မှန်တယ်ဆိုတာပါ What is wrong မှားတယ်ဆိုတာဒါရရဲ့စဉ်းစားပြန်ကြည့် What is society လူ့အဖွဲ့အစည်းဆိုတာဘယ်လိုမျိုးပေါ့။ What is the state? နိုင်ငံတော်ဆိုတာပါ။ဒီလိုမျိုးနေတနည်းအားဖြင့်ပြောရလို့ရှိတယ်။ဘာကြောင့်ဘယ်ပေါ်မှာအခြေခံလဲလို့ The meaning of human လူ့ဘဝရဲ့အသေးပဲဘာလဲဆိုတဲ့အပေါ်မှာဒါအခြေခံပြီးတော့ပေါ်တဲ့သဘောမျိုးရှိတယ်နော်။ဒါကြောင့်မလို့ philosophy ဒီတနည်းအားဖြင့် philosophical knowledge တွေတရားနေရမယ်လို့မင်းဒါမှမဟုတ် philosophy ကနော် philosophy ရဲ့အသိဉာဏ်ကိုဘယ်လိုဖြစ်သွားစေလဲလို့ဆိုလို့ရှိတယ် philosophy ဖြေရနေမှာတစ်စက်အသိပညာအမျိုးအစားတွေကနေကွဲသွားတာလို့ဖြစ်နိုင်တယ်လို့ဆရာတို့သိပံပညာကနေပေါ်ပေါက်လာတယ်ချင်းဒါကြောင့်မလို့တစ်ခါတည်းကတချို့ philosophy ကသိပံဖြစ်သွားတယ်တဲ့သဘောမျိုးဖြစ်တချို့ philosophy က holistic answer ဘာသာရေးအရာဖြေပြလိုက်တဲ့သဘောမျိုးရှိတယ်ဒီအပေါ်မှာမူတည်ပြီးတော့မှ philosophy ကထပ်မှန်ပြီးတော့စဉ်းစားရမယ်တဘောရှိတယ်လို့ဆရာတို့မြင်ကြည့်ပြန်နော်ဒါကြောင့်မလို့ဆရာတို့
ခုပြောချင်တာကတော့အဓိကဒီ philosophy ရဲ့ characteristic ကိုကြည့် What are the characteristics of philosophy? characteristic ဘာတွေလဲ ပြန်ကြည့်တဲ့အခါ philosophy ကြီးလဲတခြားအသိပညာမျိုးစားတွေကိုသူ့မှာ own characteristic ရှိတယ် philosophy can knowledge like other types of knowledge has its own characteristic ဆိုတာရှိတယ်ဆိုတာပေါ့။ဆရာတို့ philosophy ပထမနဲ့ကျောင်းသားတော်နော်ဒါကြောင့်မလို့ဒီ characteristic ဒီ philosophy characteristic ကိုကြည့်လို့ရှိဘယ်ရလာတယ်ဆိုရင် philosophical knowledge ဒီနော် philosophical knowledge ဒီတနည်းအားဖြင့်ပြောရလို့ရှိ product of ဒီ critical attitude နော်ဒါကတော့ဝေဖန်ပိုင်းခြားရင်းရနေမှာဖတ်ပေါ်လာဘာလို့ဝေဖန်ပိုင်းခြားရလဲဆိုလို့ရှိရင်သိကျင်လို့ပေါ့သိကျင်လို့ဝေဖန်ပိုင်းခြားရတယ်เนาะ curious သိကျင်နေ inquiry စူးစမ်းမယ် question ਈ မေးမယ်ဒါတွေမကသေးဘူးသူ့ထက်ပိုသိကျင်လာရင် doing research သူ့တည်နေရလုပ်တဲ့အထိဒါ philosophy က base ဖြစ်တယ်သဘောမျိုးမှာအခြေခံနေတဲ့သဘောမျိုးဖြစ်တယ်ဒါ philosophy ရဲ့ characteristic တစ်ခုအနေနဲ့ပထမနေ့ကျောင်းသားကျောင်းသူဒီအနေနဲ့တိထားလို့ပြောရ philosophy ပထမနေ့ကျောင်းသူကျောင်းသားဒီလို philosophy can knowledge ဒီနော်ပြန်ကြည့်လို့ရှိရင်ဘယ်ရထက်ဖက်ပေါ်လာလဲဆိုလို့ရှိရင်လူကပဲဖက်ပေါ်လာဒီလူကဘာလို့ပါဖြစ်ခြင်း curious သိခြင်းသိခြင်းပြင်းပြနေနော်ဘာတွေနဲ့ပတ်သက်လို့သိခြင်းသိခြင်းပြနေဆိုလို့ရှိရင်ကိုယ်ပတ်ဝန်းကျင်မှာပါဖြစ်တဲ့နိုင်ငံတော်ဆိုတာပါရုပ်ဝိထုဆိုတာဇဝဲကုံဆိုတာကလက်ထိုင်ဆိုတာဆိုတဲ့သဘောမျိုးတွေပေါ့ပြောင်းလဲခြင်းအမှန်ပြောင်းလဲပြောင်းလဲခြင်းဒီလိုပြင်းပြတော့သိခြင်းနဲ့ philosophy ထပ်ပေါ်လာတဲ့ဆိုတော့ရှိတယ်လို့ဆိုရလို့မှတ်ထားလိုက်တယ်။အဲနောက်တစ်ခုကတော့ philosophy is regular systematic knowledge philosophy ကိုကြည့်လို့ရှိရင် philosophy က philosophy တို့ပြောလို့ရှိရင် philosophy ကဗျာန်တော့ပါတာ။တောင်တွင်းမြောက်တွင်းတွေ့ရတဲ့ဘုံမျိုးပေါ့။သူ့မှာ systematic ရှိတယ် regular တဲ့ဘုံမျိုးရှိတယ်။သူ့မှာဒီပုံမှန်စီကြောင်းရှိတယ်။ဘာပြောမလို့ဒီလိုတွေးခေါ်စီကြောင်းပါတွေးရတဲ့ဘုံမျိုးရှိတယ်လဲလို့မြည်လို့ရှိတယ်။တနည်းအားဖြင့်ကြည့်လို့ရှိလို့ရှိဖီလိုဆိုဖီဒီဘယ်ပေါ်မှာခြေခံပြီးတော့တွေးကြတယ်လို့မြင် principle of logic ယုတ်တိကိတာရဲ့နှုံးစံနေနဲ့အသုံးပြုပြီးတော့မှဆရာတို့ကတွေးရခြေနောက်မြင်နေပါခြေနောက်မမြင်တဲ့ရင်မြင်လားမြင်ညွတ်တလားမမြင်ညွတ်တလားဒါတွေကိုဆရာတို့ဒါကြည့်ရအဲ့ဒါကြောင့်မလို့ဖီလိုဆိုဖီကဖီလိုဆိုမှာရှိတဲ့ပြဿနာတွေကိုဖြေရှင်းတဲ့အခါအများအားဖြင့် logic ကိုသုံးပြီးတော့ဖြေရှင်းတယ်တနည်းအားဖြင့်logical reasoning တို့ location နဲ့ဆိုတာကိုလည်း characteristic ဖြစ်နေဆရာတို့မှတ်ထားလို့ဒီလိုပေါ့နော်နောက်တစ်ချက်ကတော့ဒီ philosophy ဒီတနည်းအားဖြင့်ပြောလို့ရှိရင်ထပ်ပြီးတော့ဆရာတို့ကြည့်ရမှာပါဒီ philosophy မှာရှိတဲ့ပြဿနာတွေရှိမယ်အယူဆတယ်ရှင်ဒီပြဿနာတွေ philosophy တွေအယူဆနေတာတစ်ခါတည်းမှာအယူဆတစ်ခုနဲ့တစ်ခုနော်တစ်ခါတည်းမှာအယူဆတစ်ခုနဲ့တစ်ခုဟာဘာဖြစ်တတ်လဲလို့မြည်လို့ရှိတယ်contradictory judgment ဆုံးဖြတ်ချက်တွေမတူကြဘူးเนาะအမှုစတစ်ခုနဲ့တစ်ခုက inconsistent အမြင်တစ်ခုနဲ့တစ်ခုကရှင်းအောင်သူတို့နဲ့တစ်ခုမထင်ဟဘူးမှမအယူဆနဲ့တစ်ခုက contradictory ဆန့်ကျင်ဘက်တွေဖြစ်နေတတ်တာတဖို့ပြည့်ရှိတချို့ကလည်းရှင်းရပြောတာနဲ့နောက်ကပြောတာတွေက inconsistent ဖြစ်နေတာရှိဒါတွေကိုလည်းဒါမြင်ဒါတွေလည်းဆရာတို့ကသတိထားဖို့ဒါကြောင့်မလို့ဒီ philosophy ဒီတနည်းအားဖြင့်ပြောလို့ရှိphilosophical knowledge ဒီနော် systematic indicative မရှိဘဲနဲ့နော်တနည်းအားဖြင့်ဒါစနစ်တကျစဉ်းစားမယ်ဆိုတဲ့သဘောမျိုးပေါ့နော်ဆိုတဲ့သဘောမျိုးမရှိဘဲနဲ့ philosophical knowledge ကမဖြစ်နိုင်ဘူးနော်ဒီကဒါဆိုလို့ရှိရင်တောင်ပြောမြောက်ပြော philosophical ဒါကြောင့်မလို့ philosophy တနည်းအားဖြင့်နားလည်ထားစနစ်တကျသဘောမျိုးဆောင် systematic သဘောမျိုးဆောင်တယ်ဆိုတာကိုတော့တစ်ချက်လက်ခံထားရလိမ့်မယ်ဆိုတော့ကြည့်တော့နောက်တစ်ချက်ကတော့ philosophical knowledge ဒီနော်တနည်းအားဖြင့်ပြောလို့ရှိရင် तू ဒီစနစ်တကျဖြစ်တဲ့ဘယ်လောက်တောင်စနစ်တကျဖြစ်တယ်ဆိုလို့ရှိရင် तू က reasoning ကိုတုံးတယ် reasoning ကိုတုံးပြီးတော့မှဒီလို philosopher တယောက်နဲ့တယောက်တယောက်နဲ့တယောက်တယောက်နဲ့တယောက်ရဲ့အယူဆတွေ
တခါတည်းရမှာတယောက်လေးရောသူရှင်မှတူမတူပေမဲ့အဲ့ဒီလို philosopher ယူဆတဲ့ယူဆတွေကဘယ် philosopher ဘလောက် consistent ဖြစ်တယ်ဆိုတဲ့ပုံမှာလည်းဆရာတို့ကကြည့်ဖို့တူဒီပုံမှာမူတည်ပြီးတော့မှသူတို့ရဲ့ယူဆတွေကဒါ philosopher ရဲ့ခံမှန်မှုခံမှန်မှုပါပဲဖြစ်ပေါ်တာပဲတဲ့ဆိုတာကိုလည်းဆရာတို့တတိပါနောက်တစ်ချက်ကတော့ philosopher the knowledge of philosopher ဒီနေရာမှာတော့ဒါကတော့နည်းနည်းကျတော့ဒါကြည့်ရတာဟိုဟာဖြစ်တယ်ဒါ knowledge of philosophy ရရှိလာတဲ့အသိပညာတနည်းအားဖြင့်ပြောရလို့ရှိသူဟာတကယ်တကယ်လက်စုပ်လက်ကမ်းပြဖို့ဖြစ်တယ်ဟောယူဆဖို့ဖြစ်တယ်ဘာဖြစ်လို့လဲလို့မေးလို့ရှိရင် philosopher ဒီသူက explanation ပေါ့နော်သူ့အယူအဆတစ်ခုကိုတင်ပြလိုက်တဲ့အခါဆက်ကြရာကြီးအကြောင်းကိုတင်ပြလိုက်တဲ့အခါအဲ့လိုတင်ပြလိုက်တဲ့အခါသူဒီသူရဲ့ single aspect ကနေတခုအမြင်မှသူကကြည့်မှကြည့်တာပေါ့နော်သူရဲ့ရှုထောင့်ဘောင်းဆောင်ကနေသူကြည့်ပြီးတော့ပြတာဖြစ်ပြီးဖြစ်တယ်ရို့တော့ဒါပဲရို့တော့အဲ့ဒီလိုကြည့်ကြည့်တဲ့အခါသူက existent ပေါ့သူရဲ့ဘဝရပ်တည်ခြင်းကနေသူကြည့်လိုက်ကြည့်လိုက်ကြည့်တာရှိ philosopher တယောက်ကဒါကြောင့်မလို့ philosopher တယောက်ရဲ့အမြင်နဲ့စကြာဝဠာကြီးပေါ်မှာမြင်တဲ့အမြင်နောက် philosopher တယောက်ကအမြင်ကဆရာတို့ကမတူနိုင်ဘူးဆိုတာကိုလည်းဒါသတိထားဖို့လုပ်တယ်။ဒါကြောင့်မလို့ပြန်ကြည့်လို့ရှိရင်ဒီတခုခုကိုရှင်းစင်းစားတဲ့အခါမှာနော်ကွာဟချက်ရှိနေတတ်တယ်လို့ဆိုတာကိုလည်းသဘောတူညီမှုတွေများနိုင်တယ်ဖြစ်နေတတ်တယ်ဆိုတာကိုလည်းဖလော့ဆိုဖီရဲ့ characteristic တွေအဲ့ဒါစဉ်းစားကြည့်ဖို့သတိထားဖို့လုပ်တယ်နော်။နောက်တစ်ခုကတော့ဒါ knowledge of philosophy ဘယ်ပေါ်မှာအခြေခံလဲဆိုလို့ရှိရင်သူက universal ဆိုတော့အကျွမ်းမဲ့သဘောပေါ်ရှိ individual ဘယူစတွေထက်သူက universal ကိုဇောင်းပေးခြင်းနဲ့သဘောမျိုးရှိလူရဲ့လူဖြစ်လာပြီဆရာတို့လူဖြစ်လာပြီဆိုလို့ရှိရင်လူဘဝဟာတဏှာဖြင့်ပြောလို့ရှိဒါဒီလူဘဝတွေကိုရောက်လာပြီဆိုလို့ရှိရင်လူဘဝဒီ philosophy လူဘဝဆိုတာဘာလဲဆိုတာသူက subject ဆိုတော့ philosophy ရဲ့အကြောင်းအကြောင်းအရာအနေနဲ့ဆရာတို့ကစဉ်းစားရတဲ့သဘောကလည်း characteristic တစ်ခုရှိနေတယ်လို့ဆိုနေတယ်ပေါ့နော်။ဒါကြောင့်မလို့နောက်တစ်ခုကတော့ဒါ philosophy is a universal knowledge. philosophy ဒီ universal knowledge ဖြစ်တယ်။သူ့ရဲ့ characteristic အနေနဲ့ကကသူက universal သဘောဆောင်တယ်။ဒါကြောင့်မလို့ philosophy ဒီတနည်းအားဖြင့်ပြောလို့ရှိရင်ဘဝရဲ့တည်ရှိမှုတွေအားလုံးနဲ့ပြည့်ပြည့်စုံအောင်သူကစူးစမ်းတယ်ဘလောက်တောင်စူးစမ်းလဲဆိုလို့ချင်း trying to understand the human being consider within the own essence လူသားဖြစ်တဲ့လူဟာဒီလောကမှာဘလောက်အနှစ်သာရရှိအောင်နေမလဲဆိုတဲ့အဖြစ်သူစူးစမ်းတဲ့အဖြစ်သူ့ရဲ့သဘောတဘာတွေအားလုံးကိုဒါဖလော့ဆိုပြစဉ်းစားတယ်ဒါနဲ့မကတည်ဘူးသူ့ရဲ့ဘဝတည်ရှိမှုသူ့ရဲ့တန်ဖိုးဘယ်လောက်ရှိဘယ်လောက်တန်ဖိုးရှိဘယ်နေရာမှာဘယ်လောက်တန်ဖိုးရှိလဲဆိုတော့တန်ဖိုးနဲ့ပတ်သက်ပြီးတော့ဒါ philosophy ကတွေးတော်စဉ်းစားမယ်လို့ဒီနေရာမှာ characteristic ဖြစ်တယ်ဆရာတို့ကအဓိကပို့တယ်နောက်တစ်ချက်ကတော့ပို့ပြီးတော့ဒါအရေးကြီးတာနည်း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 လေးသဘောစောင့်တယ် philosophy of knowledge အသိပညာကိုရယူတဲ့ပေါ်မှာမူတည်ပြီးတော့ဒါစဉ်းစားတဲ့အခါမှာ philosophy of knowledge to the task of future progress သူက progress ကိုတိုးတက်မှုကိုသွားတဲ့သဘောမျိုးသူ feature ကသူ့ရဲ့ feature သူ့ရဲ့ characteristic သူ့ရဲ့ဘောမျိုးမဟုတ်ဘူးသူကအမှန်တရားကိုသွားတဲ့သဘောဖြစ်တယ်အဲ့ဒါကိုတော့ဆရာတို့တတိထားဖို့တနည်းအားဖြင့်ပြောရလို့ရှိရင် philosopher တွေဒီတမိုင်းမှာရှိတဲ့ဒီရှိခဲ့တဲ့ philosopher တွေကိုကြည့်လို့ရှိလို့ရှိရှေ့က philosopher ပြောသွားတဲ့အကြောင်းအရာကိုနောက်က philosopher ကခြေဖြတ်ပြီးတော့ဒါစဉ်းစားတဲ့ဘောမျိုးရှိတယ်။တနည်းအားဖြင့်ပြောလို့ရှိရင်ပုံမှန်မှန်ကန်တဲ့ဟောအဲဒီအတွေးခေါ်လို့ထင်အောင်ဒီအတွေးခေါ်ယူဆတစ်ခုကိုသူ့ရည်ရည်ချက်ကနေပြီးတော့မှဒါဖြေရှင်းလာတဲ့ဘောမျိုးရှိတယ်။ပထမအတွေးခေါ်တဲ့အတွေးခေါ်ရှင်တယောက်ကိုရဲ့ယူဆပုံမှာဖတ်ဆင်ပြီးတော့မှသူ့ရဲ့အမြင်ကိုတင်ပြတဲ့သဘောရှိတယ်။
ဘာဖြစ်လို့အဲ့လိုဖြစ်လဲလို့မေးရင် philosophy ဒီ cannot be isolated from the it is all piece သူ့ရဲ့ philosophy တမိုင်းကိုလိုက်ပေါ့နော်သူဒီတနည်းအားဖြင့်ကြည့်လို့ရှိရင် philosophy ဟာဒီရှေ့ရအယူဆနဲ့နောက်ကအယူဆနဲ့ဒီဆက်ဆက်ပြီးတော့လာတာဖြစ်တယ်ရှိရအင်းစားနဲ့နောက်ကယူစားနဲ့ကိုတီးတန့်ခွဲပြီးတော့ထုတ်တဲ့သဘောမျိုးမရှိဘူးဆက်ဆက်ပြီးတော့စဉ်းစားတဲ့သဘောဖြစ်တယ် isolated မဖြစ်ဘူးဆိုတဲ့သဘောမျိုးကြီးဆရာတို့ကတွေ့ရပါတော့เนาะနောက်တစ်ခုကတော့ဒါသူဒီ philosophy ကဲ knowledge တိကျတာလည်းရှိတယ်မတိကျတာလည်းရှိတယ်အဲ့တော့ philosophy ရဲ့ knowledge ကြီးက accuracy of the inaccuracyဆိုတဲ့ philosophy ဒီတိကျသလားမတိကျလားဘူးဆိုတာကိုအပြတ်ပြောလို့မဟုတ်ဘူးသူဒီမပြောနိုင်တဲ့အတွက်ကြောင့်သူဒီတနည်းအားဖြင့် the subject of investigation as in the science သိပ္ပံပညာမှာလို့เนาะဒါကတော့မှန်ပါလိမ့်ဒါကတော့မှားပါလေဆိုတော့ပုတ်ပြက်ပြောတဲ့ characteristic မျိုးသူ့မှာမရှိဘူးသူဒီနားလည်အောင်ဆရာတို့ပြန်ကြည့်လို့ရှိရင်တိတိကျကျမပြောခင်အချိန်ဒီအသိပညာ philosophical knowledge အနေနဲ့ဖြစ်တယ်ဒါကြောင့်မလို့ဒီ philosophical knowledge ဒီကိုတနည်းအားဖြင့်စူးစမ်းလေ့လာတဲ့အခါသိပ္ပံမျိုးစူးစမ်းတဲ့သဘောမျိုးမဟုတ်ဘူးသူဒီတွေးဆတဲ့သဘောမျိုးပဲဖြစ်တယ်ဆိုတာကိုလည်းဆရာတို့အချက်အနေနဲ့သတိထားတာဖြစ်တယ်เนาะဒါကြောင့်မလို့ဒီ philosopher perspective เนาะကိုယ်ကပညာရှင်တွေရဲ့ shoot down ကိုကြည့်เนาะသူဒီ creative intelligence မတုံးတယ်ပြီးရင် living condition သူတို့ရဲ့အဲ့လို creative ဒီ intelligence ကိုတုံးတဲ့နေရာမှာသူတို့ရဲ့ဒီ living condition သူတို့ရဲ့ဘဝနေထိုင်ပုံနေထိုင်နည်းတွေဟာတယောက်နဲ့တယောက်မတူဘူးမတူတဲ့ခါမှာသူတို့ရဲ့ creative intelligence တုံးပုံတုံးနည်းတွေရာလဲဆရာတို့မတူဘူးဖြစ်ဒီလိုမတူတဲ့ခါမှာ they can reach different conclusionon the same subject အကြောင်းအရာတစ်ခုတည်းကိုပဲပြောနေတဲ့အတိုင်းအောင်သူတို့ကြည့်တဲ့ရှုထောင့်သူတို့ရဲ့လာတဲ့ဒါ living condition တွေမတူတဲ့အခါအယူသားတစ်ခုဒါကတော့ပြောင်းနေတယ်ဒါကတော့မပြောင်းနေဘူးဆိုလို့မှဒါ conclusion ဆွဲတဲ့အခါမတူတတ်ဘူးဖြစ်တယ်เนาะယူဆတဲ့အခါမှာတယောက်က A ဖြစ်တယ်ဆိုတယောက်က B ဖြစ်တယ်တယောက်က C ဖြစ်တယ်ဆိုဒီလိုအယူဆပုံမှာပြောတတ်တယ်ဒါကြောင့် one cannot say that one of these different view is the right and other is the wrong တယောက်ကမှန်တဲ့အမြင် philosopher တယောက်ကဒါမှန်တယ်လို့မြင်တဲ့အမြင်ကြီး now philosopher တယောက်ကမှားတယ်လို့မြင်ခြင်းနဲ့ဒါဒီ philosophy ရဲ့ characteristic အရေးကြီးတဲ့ characteristic ဖြစ်တယ်လို့ဆရာတို့ကမှတ်သားထားဖို့ပြောတယ်ပေါ့နော်ဒါအခုဆရာတို့ဒါရှင်းပြခဲ့တဲ့ဒီဘောဒီယာ philosophy ရဲ့ဘောဒီယာနေရာတော့ဒါ philosophy ရဲ့ general characteristic ပေါ့ philosophy set တင်ရမှာဖြစ်တယ်ဒီသင်္ကန်းတော့ပါမပြီးတော့ဒီသင်္ကန်းတော့နားထောင်ပြီးတော့မှ philosophy ဆိုတာဘာလဲเนาะ what are the characteristics of philosophy ဆိုတာဘာလဲဆိုတာဆက်နေပြီးတော့ဒီပုံမှာအခြေခံပြီးတော့ကျောင်းကျောင်းလာဆက်နေပြီးတော့လေ့လာဖို့လိုပါတယ်လေ့လာဖို့လည်းတိုက်ဆုံးပါတယ်သူပြောရင်ရရဆွေးနွေးပြီကျန်တာကျေးဇူးတင် Thank you very much for your attention